အတိကရန်ကုန်မှာနေရတာလေအိမ်ပိုင်မရှိတဲ့သူတရားအနေနဲ့ခဏခဏပြောင်းရတဲ့ဒုက္ခရှိရပေါ့နော်။အော်တအားလို့ဆိုဒီတရုပ်ဆောင်အလုပ်လုပ်နေရဆိုလေဖနက်တွေဆိုလို့ရှိရင်လည်းမဝယ်စင်နဲ့ဝယ်ရတာပေါ့နော်။ကာရိုက်တာတွေကလူရာတွေရောအမှန်တိုင်းပဲပစ္စည်းတွေကအရန်များတယ်။တနည်းနဲ့တနည်းရှောက်ပြောင်းမှုဆိုတာအဲ့လောက်ကြီးစင်မပြေဘူး။ဆိုတော့အဲ့လိုအခြေတကျဖြစ်ချင်တာပေါ့နော်။ကိုကနေမှာအိမ်ရှိရဆိုပေမဲ့ကိုလောက်ကရန်ကုန်မှာဒါအခြေဟိုရန်ကုန်မှာအခြေဆိုင်အဲ့လိုဖြစ်နေတာမျိုးဆိုတော့လေအဲ့လိုမျိုးပေါ့နော်ဟိုဒါကတော့နောက်ထပ်ပန်းနိုင်တစ်ခုပဲဒါအိမ်ဝယ်ဖို့အစီအစဉ်တော့အဲ့လိုမျိုးလေးတော့စူးစမ်းနေရပေါ့ပတ်သက်စုနေရပေါ့ဟုတ်အိမ်တော့ကတော့ကားမပိုင်တဲ့အခြေအနေတော့ဆိုလို့ရှိရင်အောင်ငါကားကားကိုပိုင်ကားစီရမယ်အခုဆိုတော့ဒါလို့ဆိုရန်ကုန်မှာအိမ်မရှိဘူးအဲ့တော့ငါအိမ်ဝယ်နိုင်ရမယ်အဲ့လိုမျိုးပေါ့နော်ကိုရဲ့ပန်းတိုင်အဲ့လိုတေးတေးချင်းစီရနေမှာတစ်ခုပြီးတစ်ခုအဲ့လိုဆက်သွားတာပေါ့ဒါကတော့ဒီအနုပညာအလုပ်ကိုနောက်3နှစ်အထိအများကြီးစူးစမ်းကြည့်ချင်သေးတယ်25လောက်အထိပေါ့နော်25ပြီးရဲ့အချိန်မှာကိုဘာဖြစ်နေမလဲဘယ်နေရာရောက်နေမလဲဘာတွေလုပ်နေမလဲအဲ့ဒီဟာကိုမူတည်ပြီးတော့မှတက်တက်လုံးဘယ်လိုဆက်သွားမလဲဆိုတာမျိုးနဲ့သွားမှာပေါ့နော်အခုတော့အဲ့လိုအပြင်အလုပ်လေးတွေဆိုတာအဲ့လိုစီးပွားရေးပေါ့နော်နည်းနည်းလေးလှုပ်ကြည့်ဖို့တော့အဲ့လိုမျိုးစီတော့ကိုကကိုစဉ်းစားနေရပေါ့နော်ဆက်လုပ်ဖို့အတွက်စူးစမ်းနေရဘာလို့ဆိုတော့ဒီအလုပ်ကလည်းကန်နဲ့သွားရတာဟိုဒါတို့အနုပညာအလုပ်ကလည်းပြိတ္တအပေရောမှအလုပ်ဆိုတာလည်းလာခြင်းမှလာတာမျိုးဆိုတာလေပုံမှန်ဝင်ငွေအင်ကမ်းတစ်ခုအနေနဲ့အလုပ်တစ်ခုကိုပြန်ပြီးတော့ investment လုပ်မယ်ပေါ့เนาะအဲ့ဒါမျိုးလေးရောအခုစဉ်းစားထားရရှိပါတယ်ဟုတ်ဒါတော့လေဒါ interview ပြီးပြီပေါ့เนาะဒါစူးစမ်းပြီးတော့ကားလေးတစ်စီးတော့ဒါလိုက်တယ်ဟုတ်အခုတော့အိမ်လေးတော့ညောမန်းတာပေါ့အဲဟုတ်တယ်ညောမန်းထားတာပေါ့เนาะတို့တော့လိုချင်တာပေါ့အတိကရန်ကုန်မှာနေရတာလေအိမ်ပိုင်မရှိတဲ့သူတရားအနေနဲ့ခဏခဏပြောင်းရတဲ့ဒုက္ခရှိရပေါ့နော်။အော်တအားလို့ဆိုဒီတရုပ်ဆောင်လို့လုပ်နေရဆိုတော့လေဖနက်တွေဆိုလို့ရှိရင်လည်းမဝယ်စင်နဲ့ဝယ်ရတာပေါ့နော်။ကာရိုက်တာရလူရာတွေရောအမှန်တိုင်းပဲပစ္စည်းတွေကအရန်များတယ်။တနည်းနဲ့တနည်းရှောက်ပြောင်းမှုဆိုတာအဲ့လောက်ကြီးစင်မပြေဘူး။ဆိုတော့အဲ့လိုအခြေတကျဖြစ်ချင်တာပေါ့နော်။ကိုကနေမှာအိမ်ရှိရဆိုပေမဲ့ကိုလောက်ကရန်ကုန်မှာဒါအခြေဟိုရန်ကုန်မှာအခြေဆိုင်အဲ့လိုဖြစ်နေတာမျိုးဆိုတော့လေအဲ့လိုမျိုးပေါ့နော်ဟိုဒါကတော့နောက်ထပ်ပန်းနိုင်တစ်ခုပဲဒါအိမ်ဝယ်ဖို့အစီအစဉ်တော့အဲ့လိုမျိုးလေးတော့စူးစမ်းနေရပေါ့ပတ်သက်စုနေရပေါ့ဟုတ်ရန်ကုန်မှာနေတဲ့အဲ့လိုအိမ်ကြောင်းရွှေ့ရအောင်ခဏခါတော့လုပ်ကြည့်ပါရန်ကုန်မှာ3-4နှစ်ဆိုတော့လုပ်ဖူးပါတယ်အဲ့လိုအခစဉ်းစားကြည့်လို့အဲ့လိုရေတွဲကြည့်လို့တော့မသိဘူးပေါ့နော်ပြောင်းတော့ပြောင်းရတာပဲအိမ်ဆိုရလေအဲ့လိုကိုယ်နဲ့အဆင်မပြေဘူးဆိုရင်ကပြောင်းရတာပဲအဲ့လိုမျိုးဆိုတော့လေလုပ်ဖူးပါတယ်ခဏခဏအိမ်ပြောင်းမှုပါတယ်ဟုတ်အဲ့လိုမျိုးအခြေအနေကြောင့်လို့ရှိရင်ဘယ်တော့ဒါဘိုးဘီတို့နော်အခက်အခဲလေးတွေဖြစ်ရတယ်ပြောင်းရတာ။အခက်အခဲကတော့ဖြစ်တာပေါ့တနည်းနဲ့တနည်းပြောင်းမှုဆိုအလောက်မှမလွှဲတာပြီးတော့ကုပစ္စည်းဆိုရလဲခေါင်းစားချင်အကုန်ပြတ်သိမ်းရတာလေတီတီလေးရစအဲ့လိုကိုကိုင်းနဲ့အိတ်ကစားအကုန်ပေါ့နော်တီတီလေးရစကလစ်တစ်ချောင်းကစားအကုန်သိမ်းရပြီးဒီဘက်အိမ်အစ်စ်ပြောင်းအားပြန်နေရပြန်ချအဲ့ဒါမျိုးဆိုတော့အိမ်ပြောင်းရတဲ့ဒုက္ခတော့ပြောင်းပွဲလူဆိုတော်တော်ဒီမှာရမ်းစိတ်ရှုပ်ဖို့ကောင်းတယ်ပေါ့နော်အဲ့ဒီအခြေအနေကြီးရလေဟုတ်ဟုတ်အမေတို့နဲ့ရောအခုကအတူတူပြားအမေတို့နဲ့အတူတူမနေဘူးအမေတို့ကနေပါပဲဒါပေမဲ့လာလာလေတယ်ပေါ့နော်တစ်ပတ်တစ်ခါနှစ်ပတ်တစ်ခါတော့လာလာလေတယ်အမေလောက်ကလည်းနေမှာဆိုသူကဒီမှာလာပြီးတော့မနေနိုင်ဘူးအဲ့လိုမျိုးဖြစ်နေဟုတ်ပြောင်းလဲကြတော့ဒါဘယ်လိုဖြစ်ဖြစ်နည်းနည်းလေးတော့နော်ပြောင်းလဲတော့အဖော်တော့ခေါ်ထားပါအိမ်မှာလေအတူတူနေပြီးညီမလေးရောရှိရဟုတ်ခက်ခဲတော့လူတိုင်းရှိပါတယ်ဘာလို့ဆိုဟိုကိုကအမိနဲ့တက်တာမျိုးမဟုတ်ဘဲနဲ့အဲ့လိုတုံရနေအဲ့လိုမျိုးသွားရတာဆိုတော့လေဒီလောကထဲမှာအတိရလည်းမရှိအဲ့လိုဟိုပွဲပြိုင်လိုက်ဒီပွဲပြိုင်လိုက်စုရွာလိုက်ဟာဟိုနောက်တစ်ပွဲထပ်ပြိုင်လိုက်အမဒီဖို့သွားရှောက်လည်းပါသွားတယ်အဲ့လိုမျိုးသွားရတာပေါ့နော်အဲ့လို founding နဲ့အဆင့်အနေမှာလူရွေးအားကင်မရာတက်အဲ့လိုမျိုးဒီလိုသွားရတာပေါ့နော်မလွယ်ပါဘူးဒီနုပညာလောကတိုးဘူးอ่ะအမတိုင်းပြိုင်ခတ်တယ်ပေါ့နော်ဒါလည်းသူကသူရောက်ချင်လို့ရောက်လာတကယ်တော့ဝါနာလည်းမပါဘူးဖြီးဘူးပါရဲ့အမင်းသမီးလှုပ်ရှင်တာလည်းမဟုတ်ဘူးဒါပေမဲ့သူကသူအော်စုတွေပါရတော့မစိုးဘူးဆိုပြီးဆက်လုပ်တာကူတော့ပါသွားပါပြီပါလားမလို့လည်းမရတော့လေ၄နှစ်တောင်ရှိနေရုံပါချင်းနဲ့လည်းသူများတွေလည်းပြောကန်ကောင်းနေပါတော့ဘာလို့ဆိုငငယ်လေးနဲ့အဲ့လိုမျိုးဟိုသူတို့ဘယ်လိုပြောငငယ်လေးနဲ့ဟိုနေရာတစ်ခုဆိုတာမျိုးရောက်တယ်ပေါ့နော်ဒါတော့မသိဘူးဒါပေမဲ့ကိုကိုကတော့အားမရဘူးပေါ့နော်အမနိုင်ပြောရရင်ဒါတို့ဆိုရုံမှ၄နှစ်ရှိပြီအာဇက်ကားအရေးအတွက်အရာရှင်တောက်ဆူဘဏ္ဍာကားမှမရှိသေးဘူးခုမှ၃ကားမြောက်လို့ပဲပြောလို့ရတယ်ပေါ့နော်ဆိုတော့အဲ့လိုအရေးအတွက်နဲ့အဲ့လိုမျိုးပြန်တွေးကြည့်ရင်တော့လို့အများကြီးကျူးထက်ကြိုးစားအောင်မယ်လို့ကိုကိုခံစားရတယ်။ဘာလို့ဆိုတော့၄နှစ်လေနော်၄နှစ်ဆိုတဲ့အချိန်တခုကလည်းနေတာမှမဟုတ်တာ။ဒါဆိုရုံးကိုရောက်တော့ဆို18နှစ်လောက်ပဲရှိသေးတာ။အခု20နှစ်အဲ့လိုဇာကား3ကားပဲရှိသေးတယ်။အဲ့လိုပြတ်တွဲကြည့်ရင်ကျတော့နေတယ်လို့ခေါ်ရပေါ့နော်။အဲ့လိုမျိုးဆိုတော့ဟုတ်အများကြီးတို့ထူးစားအောင်မယ်ထင်ပါတယ်ဟုတ်။
ปုံสันอะยาโซลูชั่นเนาะฮาตาฮาตาไซโยกูรอหูญีจะมามีมีเล่มเลยปอนเนาะだใบแม้อ่าไอ้กาลีไซเยจังว่าโซลูชั่นไม่รู้เลยอย่าเลยลุจิเมย์ဆိုပြီးတော့ဒီฮาตากาลีကိုရိုက်ဖြစ်ခဲ့อ่ะပါတော်တော်လေးတော့อ่าฮาตาฮาตากาပုံမှန်ဒရာမာတက်အရင်ခက်တယ်ฮาตาလောက်ရတာပိုခက်တယ်ပေါ့เนาะငူရတာပိုလွယ်ဆိုတော့တော်တော်လေးတော့အဲ့ကာရိုက်တာအတွက်ကိုပုံစံအများကြီးပြောင်းပလိုက်ရတာတစ်ခါမှฮาตาမလုပ်ဘူးလीเน
so jude ma sa alu yuti ye ji tha ka so adika ro shet de sait ko alu myo phyaw plai ya bo no ha da so ho ပုံစိုးပန်းစိုးဖြစ်ရင်လည်းဖြစ်သွားမယ်ပုံပြက်ပန်းပြက်ဖြစ်ရင်လည်းဖြစ်သွားမယ်ကိုတိရုပ်ဆောင်တဲ့ပုံစံမျက်နှာရည်မဲ့ရွယ်ပြီးအဲ့လိုမျိုးပေါ့နော်အဲ့လိုလုံးဝဖွင့်ချပလိုက်ရတာပေါ့နော် item ကိုအဲ့လိုမျိုးသွားတာဆိုတော့ဟိုပိတ်သက်တည်းကဟိုကြိုက်ကြရပေါ့နော်ဒါအမြင်တော့သူတို့သဘောကျကြရဟုတ်ကြတာပေါ့ဟိုတစ်နှစ်တစ်ဝက်လောက်ဖြစ်သွားတာပေါ့နော်တစ်နှစ်တစ်ဝက်6လဆိုတဲ့အချိန်ကနေတာမှမဟုတ်ဘူးဒါပြီးတော့နေ့စဉ်နေအမြအဲ့တော့အပြင်ကားရီလို့မဟုတ်ပဲနဲ့စစ်ကုံပုံစံဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအိမ်တွေမှာပဲဒီဆက်တင်နဲ့ရိုက်တာဆိုတော့ကိုမပါရရက်ကမရှိဘူးနေတိုင်းမိုးလင်းနေမိုးချုံမိုးလင်းနေမိုးချုံအဲ့လိုမျိုးဆိုတော့ဟိုတော်တော်လေးကိုတန်ရုံးစင်ဖြစ်ခဲ့ရပေါ့နော်အချင်းချင်းနေအဲ့လိုမျိုးရအဖေတို့အမေတို့ပြီးတော့ဆိုကိုလုံးငိုကြဝင်နေကြရဲစကားပြီးရောလေဟဲ့ဘာမှမတက်တူရတော့ကော်ဖီချိန်တွေတွေ့တာအခုကြည့်နေတဲ့သူတွေက Canal Plus မှာသွားကြည့်လို့ရရပါတော့။အမဒီဖုမှာတော့ပြန်ပြမယ်။ဒါပေမဲ့နည်းနည်းတော့ကြာအောင်ပါပေါ့။ဟုတ်နည်းနည်းတော့ကြာအောင်ပါ။ဇလန်တွေဒီရောဒါသာဖားလေးတွေထပ်ပြီးတော့လက်ခံထားရမျိုးရှိတယ်။ဇလန်တွေကအဲ့လိုမျိုးတော့ပေးမသိစင်သေးဘူးပေါ့နော်။ဟိုဂျိုက်ပြီးထွက်လာခဲ့နေပြီအဲ့လိုမျိုးဆိုရင်တော့ပြောပြပါမယ်။ဇလန်တွေတွေကတော့သူ့အနေနဲ့သူတို့ရှိပါတယ်။တကားပြီးတကားပေါ့။အခုကလည်းကိုကားပြီးတာကတနည်းအားလောက်ကမှဆိုတော့တာလောလောဆီတော့ခဏနားထားပါတော့။ခဏနားထားပြီးတော့မှ9လပိုင်း10လပိုင်းလောက်မှပြန်ပြီးတော့ဝင်မှုအဲ့လိုမျိုးရတာရဟုတ်ဒီကောလို့ drama ပဲပြန်လေ drama ပဲလေမယ် drama ပြန်ရှင်လေ drama ရဲ့ကကြိုက်ချိုက်ရှင်နေ drama လွန်းနေအမှလည်းပြောဟာတာက6လဆိုလေနော်ပြန်ပြောင်းလဲပြန်လို့ရှင်ပြီဟုတ်အဟာတာဇယုတ်လေးနဲ့အပိကြတဲ့သူတွေအကုန်လုံးလက်ကျူးများရတင်ပါရဲ့အာနောက်ထပ်ပေါ့နော်မတူရဲ့ character နဲ့လည်းဒါတို့ဟိုပရိသတ်ကိုချပြပါအောင်မယ်ပေါ့နော်ဆိုတော့ဘလို character နဲ့ပဲလာလာချစ်ပေးကြတဲ့သူတွေကဘုံပံပေးကြတဲ့သူတွေရောတယောက်ချင်းစီတိုင်းကျေးဇူးများရတင်ပါရဲ့အခုလာနေတဲ့ကားလေးကိုလည်းကြည့်ကြည့်နေဆိုရင် Canal Plus မှာသွားကြည့်လို့ရပါတယ်ကျေးဇူးတင်ပါတယ်